COVID-19 ကတိန်ကတောင်အပါဝင်လူဦးရေ9,500တောင်ငါးထောင်လောက်အကျိုးခံစားရရှိနိုင်ဖို့ရည်မှန်းထားပါတယ်။ဒါပြင်ပြည်လက်ထူထောင်ရေးစီမံချက်အနေနဲ့ထပ်ဆောင်ရွက်ပုံပြင်တဲ့အတူတမူးကြောင့်လုပ်ငန်းတွေကိုတမူးပေးဖို့ရှိနေပါတယ်။ကျမနန်းခိုင်မ